ပြောင်းလဲလာတဲ့ခေတ်မီနေပညာစနစ်တွေကိုအတုံးချတတ်စေဖို့ရည်ရွယ်ပြီးပြည်မြို့မှာလက်သမားတင်နန်းကြောင်ဖွင့်လှစ်တဲ့တရင်ကိုတင်ဆက်ပေးပါမယ်။ပြောင်းလဲလာတဲ့နိုင်ငံတော်စိုက်ပျိုးရေးမူဝါဒတွေကိုသိရှိနားလည်စေပြီးတိုးတက်လာတဲ့ခေတ်မီစိုက်ပျိုးရေးနီးစနစ်တွေကိုအတုံးချတတ်ဖို့ရည်ရွယ်ပြီးတောင်သူလက်သမားတင်နန်းကြောင်ကိုပြည်မြို့မှာနိုင်ပါလနှစ်ဆယ်နှစ်ကစတင်ဖွင့်လှစ်
လိုတင်နှံပေးပြီးတဲ့ခါမှာအဲကျွန်တော်တို့ဒီတင်နှံစင်စာတီဖီကိတ်ပေးမယ်ကျွန်တော်တို့ကဒီစိုက်ပျိုးရေးတင်မဟုတ်ဘူးစိုက်ပျိုးရေးမွေးမြူရေးအဲမွေးမြူရေးနဲ့ပတ်သက်တာတွေဆင်မြောင်းနဲ့ပတ်သက်တာတွေအဲနောက်တစ်ခါဒီဘာလို့ဆိုလို့ရှိရင်အဲစိုက်ပန်နဲ့ပတ်သက်တာတွေအဲနောက်ကြီးလက်ဒေတာဖွံ့ဖြိုးရေးလုပ်ငန်းတွေနဲ့ပတ်သက်တာတွေအကုန်လုံးနောက်မြေစင်းမှအစဒီရှေ့တိုင်းနဲ့မြေစင်းဌာနကနေပြီးတော့ကျွန်တော်တို့ချမှတ်တဲ့အဲဒီဥပဒေတွေပါတွေပေါ့နော်အာရိယာစာတောင်တွေအသက်နိုင်ဆုံးဒီနှီးပညာတွေကိုဒီစင်တာကနေပေးมาဖြစ်ပါတယ်တင်နန်းကိုတလ5ရက်ဖွင့်လှစ်သွားมาဖြစ်ပြီးတင်နန်းသားတွေကိုဌာနဆိုင်ရာတွေကရွေးချယ်ခေါ်ယူมาဖြစ်ကသက်ဆိုင်ရာဘာသာရဲ့အလိုက်သက်ဆိုင်ရာဌာနတွေကလာရောက်ပို့ချมาဖြစ်ပါတယ်တင်နန်းတက်ရောက်ရတဲ့တင်နန်းသားတွေအနေနဲ့မိမိတို့ရက်ရွာမှာပြန်လည်မျှဝေနိုင်မယ်လို့ယုံကြည်ကြတယ်လို့တောင်သူတဦးကပြောပါတယ်။အဲဒီရသမားတွေပြောပါသလိုပဲတလောက်5ရက်ဆိုတော့လေဒီဟိုကိုပေါင်ကိုဒီမှာနေပြီးတော့တင်းတန်းချောင်းပို့ထမယ်ဆိုရင်ကျွန်တော်ကလည်းဒီကတင်းတန်းချောင်းအထူးကြောင့်ကိုလို့ကျွန်တော်ကတနစ်လေသမားတွေကိုလည်းဒီဘုသူဒ္ဓတွေကိုလည်းပြန်ပြီးတော့ဝင်မြပေးလို့ရပါတယ်ခင်ဗျာ။ဒီလိုတင်းတန်းချောင်းဖွင့်ပေးရတဲ့အတွက်ကျွန်တော်တို့လည်းကိုအများကြီးအကျိုးရှိပါတယ်။ကျွန်တော်ယုံကြည်ပါတယ်။ဒီလိုတင်းတန်းချောင်းရှိဖွင့်တဲ့အတွက်အခုတောင်သူတွေအကုန်လုံးဖွင့်ပေးတယ်။မသိရရှိလို့ရှိရင်ဒီစိုက်ပျိုးရေးဦးစီးဌာနကနေပြီးတော့လည်းမသိရရှိကိုမေးလို့ရတယ်။ဒါစီမှာဘလို့လက်ဆိုင်လို့ရှိရင်ဘလို့ပိုးကြရဆိုမှသာတို့ကလည်းတိုက်ပြီးကိုယ်စင်မကြည့်ပြပါလိမ့်မယ်။ဘကိုတိုင်းအတွင်းမှာရှိတဲ့ခရိုင်၄ခုကခရိုင်တစ်ခုချင်းစီမှာလေသမားတင်နှန်းကြောင်းတွေကိုတိဆောက်တင်ကြားပေးဖို့စီစဉ်နေတာဖြစ်ပြီးတာယာဝတီခရိုင်မှာတော့ဖွင့်လှစ်ပြီးဖြစ်ကပြည်မျိုးကတော့ဒုတိယမြောက်ဖွင့်လှစ်တဲ့ကြောင်းဖြစ်ပါတယ်ခင်ဗျာ။ကျွန်တော်မောင်တက်ပါ